이 배가 여기 어디 가? 그래서 너무 맛있어. 이봐. 什么？刚生的那白鹦鹉。 那白鹦鹉，阿查当的那里吧。 今天几个人不晓得到哪去了呗？不晓得是多，那是什么？我讲不懂，不晓得到哪了。那边不晓得到哪里吧？那边哪？对了，对，那边哪？老板哪？老板哪？你老板哪？我说亚洲哪里的？ 对，南门南，你打扮南都，乌巴达拉布，他们南巴乌里边了，南边他们巴巴罗焦了，他们南这里南给南焦里边，焦了嘛，阿恰布里面巴乌里，巴巴罗焦，哎呀，东乌巴达拉布，东乌巴达拉布。 李巴郎喏，李巴宝，李巴宝，阿平，李宝西罗，都那个嘞，李宝西，哎，罗西，这样的嘛，不一样，李阿平，李宝西月。 那我在那波斯的多钱呢？留在多里面，留在多少？俺们那边有，但是没几了呗。哎，这边有，你这你，这那么？突然几了呀？那多宝宝没几了？雷波西呗，一个呗。那刚一年呢？那差到我那哪地嘞？ 俺们嘞，啥家长说明年嘞，弄个保密，明年没变，哪来那几几米皮肉呀？俺老讲，那就哪来，老家那么久，都来到哪了，没那么高频的我们。那刚一年，俺查到那哪地嘞？为啥？对。我俺们人家不查说，不查你嘛，俺查表来来了呗。俺们人家查到那哪，哪来的呗？ 那么冷个啥东西呢？还有，今年过年，大半年不回家都不留意没弄，那不留意，大半年嘛，零个差不，不差你嘛，差不了那么那边，那么冷，大半年嘛，零个差东西呢？
ရေးပြီးတော့ကြည့်ရမို့ကိုယ်တိုင်အတိုင်းရေးတဲ့နေရာမှာဗျာနောက်ဆုံးအတလူရေးပြန်နေကြည့်ပါတော့တဲ့အဲဒီပုစရေးသားစရတဲ့အောင်ဆုံးသေးတယ်ပုစတွေကလည်းအကုန်ဖြေလို့မရဘူးဆောင်းမွေးမှာအမှတ်ကျန်နေသေးတယ်အဲတပတ်နံဘုတ်ကိုတပတ်နံမှာလင်ကတ်ထားဆိုရင်ဗဒဏ်နေရာမှာအထပြောင်းလိုက်တော့ဥပတက်ကလင်ကတ်ဗဒဏ်နေရာမှာဘယ်လိုပြောမလဲအဲ့ဒါပဲလေဗျာကျမလည်းမဟုတ်ဥမားစရာလည်းမလို့တန်တရားဖြစ်စရာလည်းမလို့ယွန်းကြောက်စရာလည်းမလို့အဲ့လိုမျိုးသုံးဥပတက်ကလင်ကတ်ထားတောင်းနေလားအဲ့လိုသွားရတာဗျာကိုယ်တိုင်ဒီလိုပြောလဲလို့နှုတ်ခွက်ထွက်မှရေးရတယ်ဘာကြီးပါလာမလို့ကိုယ့်အုတ်တက်နေရမှာလို့လေးနိဗ္ဗာန်တလင်ကထတော်နနာနိဗ္ဗာန်လင်ကထအတော်နနာပြီလားဗျဟာဟုတ်အားဖြင့်ဘယ်ပါတော့ဒီပါနာမို့မအဲ့ပုဒ်သူတရားထားတာဗျနာမိုင်းနေမှာအဲ့လိုချုံမကြည့်တတ်လို့ပုစုကျတတ်တတ်လာကြည့်နေရတာဗျဆက်ရမ်းရောက်လေလို့လေနိဗ္ဗာန်လင်ကထတော်နနာအားဖြင့်၄ပါးရှိပြီလားဗျဟုတ်၄ပါးရှိတော့နံပါတ်၁ပုံစံစအောင်နံပါတ်၁ပုတ်စစ်တဲ့မှာမပါသေးတဲ့အတွက်ဖြည့်ဆွက်ရေးပေးမယ်ဗျာပုတ်စစ်တဲ့ပိုင်းပုတ်စစ်တွေကအပြောင်းနဲ့ရေးပေးမယ်ကျောင်းမှာကြက်တဲ့ခါကျတော့လည်းလွယ်ကူအောင်လို့ပုတ်စစ်တွေအပြောင်းကိုလေးတော့မသုံးရင်တိုက်ဦးနှုတ်ဖြေမှာလည်းသုံးပြချင်တယ်ဒါပေမဲ့ကျောင်းမှာလည်းကြည့်ရတဲ့ခါကျတော့အစ်စ်တွေဖြစ်နေသလိုဒီနံပါတ်လင်ကတဲ့ပုံစံကျတော့တော့မပြထားဘူးဒါပေမဲ့ဆောင်းမွေးမှာတွေမေးတယ်အစ်နံပါတ်လင်ကထတောင်းနနာပုံစံပုံစံကြည့်လိုက်ရင်ဘာတောင်းနနာပုံစံတန်းပြရမှာလဲအဲ၄ခုဆိုတော့၄ခုထုတ်မှာနော်ဟုတ်အဲနာမလင်္ကထအတောင်းနနာပုံစံဟောဒီဝတိမီကောဒီလားဟုတ်ဒီဝတိမီကောအာမဘူရဲကံဘယ်ရဆဖို့မနော်အောင်းနနာဘက်ကနေဆဖို့ဝင်အဲ့မှာတောင်းနနာဘက်ကဘယ်သူရောမိကောဘောဘောပြဖွင့်တော်လေးဗျာဟာဒီဝဆိုတာဒီနေရာမှာနှက်တင်နေဦးမယ်တဲ့မိုးရွာတော့ပြောတာတဲ့ဘာဖြစ်လို့လဲဆိုတော့သူ့မွင်းဖို့မှာအနုပ်ဝိစေရဆိုပုတ်လေးပါတယ်အစမပြရွာသုံးညာလို့ပါတယ်ဒီမွင်းပုတ်လေးမှာမွင်းပုတ်လေးမကြည့်ပဲဒီတိုင်းလာကြည့်တော့ခက်တာပေါ့မွင်းပုတ်ထဲမှာဒီရဲ့ဒီရောနောက်မှာရွာသုံးညင်းကရိယာပါတယ်ဟုတ်လားဗျာရွာတယ်ဆိုတာနှက်ရွာတာမရှိဘူးမိုးရွာတာမရှိရဲ့လေအဲကြောင့်မိကောလို့ဖွင့်တာအထက်ကရာမစရာမဖွင့်လည်းသိတယ်ဗျာနားရလားဗျာအမရွာရစမတော့ဒါနဲ့ရွာမမိုးရွာတာပေါ့ဗျာဒါရင်ဒီဒီရောကမိုးဟိုးတယ်ဗျာဒါထင်လို့ဆရာမဖွင့်သေးတဲ့ကိစ္စကြီးအဲ့ဒါပဲဒါပြန်မိခိုးလို့ပါလို့ဖွင့်တာတော့ဆိုဒီရောဆိုတာအဲ့ဒါမိုးနဲ့ကိုဟိုးတယ်လို့သိစေချင်လို့ဖွင့်တာဒါပဲဟဲ့လားဗျာမိခိုးကစကန်ရောမိခိုးဟူတော့ပတ်ဖြစ်နောက်ပိုင်းမှာတောင်းနနာပတ်ဖြစ်နေတောင်းနနာဆိုစကလုံးမသုံးတော့ဘူးဒါကြောင့်ရေးပါများတော့ဆောင်းဝဲထိမသုံးတော့မိခိုးဟူတော့ပတ်ဖြစ်ไอ้กะซากันอยู่มาดีกว่าบาเน่โดนพอไล่มาถ้าสู้นำมาลิงกะถะตองนันนาฮอชิชิเปลี่ยนตัวดาตมะปุ๊กหาตมะตะลิงกะถะตองนันนาตะนี่ตมะติวิจุปุ๊กหมู่โลอภิธานะตะตองนันนาล้วล่ะเบยฮะปุ๊กเปลี่ยนไล่ตาเน่ตองนันนานำเนี่ยวงกระตั้งถั่วลาได้เลยบาพี่บาเล่โลซินซานเน่เบยพี่มาโลเมียตีโลไม่พี่อูปุ๊กเดะติ้งซานกะรีกะราสาวกอกบีโลบ้องอะยายสิห่าโอตะลุ้มมาไม่จุบะไอ้ไดตีตัวมาเมโกหูโตปัดเพียงดาซามเว่สู่โยดันติอภิเผยดาดีกว่าตระดีဘာနဲ့ကိုဟောတော့မိခေါလို့ဖွင့်မှာတော့မဟုတ်တော့အနှက်ကိုမိခေါလို့ဖွင့်မှာတော့မိုးနဲ့ကိုဟောတာပေါ့နှက်လို့တော့ယူမှာစိုးလို့ပြောလို့ရရတော့မဟုတ်တော့အနှက်ကိုဟောတဲ့ဟိုသိစေပါသည်အဲပြင်လိုက်တာပဲဗျာအဲအတိုင်းကြည့်ပြလိုက်တာသူမေးတဲ့ပုံလေးကြည့်ပြလိုက်တာဒီဘက်နဲ့ကိုဟောတရီဟုသိစေပါသည်ဟုတ်ပါဘူးဘိုးနဲ့ဘိုးတော်နဲ့ကိုဟောတရီသိစေပါသည်ဟုတ်လားခင်ဗျဟုတ်အဲ့တော့အဲ့လိုသိစေပါသည်ဆိုတာသူနောက်ကလက်သိုင်းနဲ့ကြီးအာဘောဆိုတော့အဲ့ဒါပဲ
Aduh ni pelai lor, abah lu kor. Abah pun, aduh abah gua baru tahun ni nama dia mana, nama lama tu lah dia. Nama tu dia guna abah. Tahun ni nama dia mana? Dewa di nampu nampu pi de, Mega di nampu yang ane pi de. Tanya nama lingkar tak tahun ni nak? Mak nama tak sunat bibi gua pernah lah dia. Lingkar buat dia lor. Kuna lulu dah dah ni sekarang ni pernah. Dalam sok cuci nama lu. Nampu ane nama tak bibi gua pernah. Sok cekkan dah lu biar. Yijin sih awak lori lori jinnya awak lori, kan nama lingkar cah tau nana. Seni, biniya mas saya ni doh memi alam buat pinai ni, dekai samui mana ni sih ni deh. Seni jangan, apa jangan cah doh memi, dah bukan seni, seni. Ni lah dia. Jadi guna sahaja memang. Di walau mu, tapi dalam mulut dia jombang mah. Di walau mu, mikau le mu. Mikole mu, mu anak ho. Mu anak ho, periye darachi, si surakawi jabin nyadachi usabok. Periye darachi pi dojo, tu ni ada lagi. Tu ni lah, tu ni lo, ada urusan hula, anda lu follow mea. Periye terasi pada ojo. Nama lingkar cak tahun ni na pun dah. Tapi awak ada siapa pi de, ada siapa pi de bu. Ada hukum ada ni kan, ada jiro urusan tuan jadi lego. Baru dikau periye tahun ni na tapun marong so kaya lo. Musuh dek ku di do anda gu. Tiwa lehore, mika lehore. Tiwa ni mika tu beri apa ni tu lah dia. Beri sura terhad aku ni di bia dah beli biola dia. Kalau nama lingga cah tahun ni apa yang dah? Bila? Beri je ho. Rahmat jangan ni ari. Sesi papa luar lah. Mungkin papa zaman lu. Saya jangan budur lah sura. Ayuh sesi papa budur lah silujan. Alah bungce zaman lu. Saya ini ni ari. Ini lah saya lujan. Namun ni kan, kau bila lari tak solai om eh. Tapi masih dia boleh. Nampu tu yang jeli meyau, ni lah yang mukar. Nama lingga dah tahu ni nak pun dah, bila? Beri je ko. Alu dia sembilan hari dah mabah, alu dia. Kini kan lah cawil, banyak yang dia lu macam lu beri ke. Beri je ko. Beri dia cak. Beri je ko, beri dia cak. Tahu nana, tapi tak boleh di. Oh, di masa ini ada orang nama dengan tak tahu nana sudah tercapai sih. Dah macam ada kong pilihan pilihan, nampak sekarang pun di lama. Bawa dia sudah tu, nampu nampu jenis pun jenis. Mesti senarai malah tu seno. Beku di teman orang, beku soalnya jangan me, teman asuh soalnya jangan me. Ajaran anda tenar dia, beku ni teman naru, nampu beri yang boleh dah lah dia. Beri yang sudah, cang biasa kau. Beri yang sudah tu nampu di mana aku. Orang mewah lah gua lu tena, mau beri apa? Cuma biasa. Jangan gu, loga itu beri deh ni deh, loga itu gua kena mewah lah, tu mian tu awam ni umeh. Beri deh ni deh, kena lu sumian ni deh, jangan lu kore. Gu macam cerita kiri dari gu, ni deh ni deh, jangan lu kore lu, tu lah biasa. Cuma biasa, cuma biasa beri ya lu kore. Aku ni mana yang masa ni deh beri apa? Cuma biasa lu mesti gu. Ah, net dulu lu beri ya terapi deh. Di lu lebih ni deh, hulu lebih ni deh, rudi dua lah, nala biasa. Nama alu mau, beri ya dia biar, jangan biar lah. Beri ya Yosro, ajaun bisa Yosro, ajaun hidu, ajaun lidah na, ajaun tanpo, ajaun babo, ajaun hidu, ajaun karena, ajaun hobo di. Alu, beri ya ya bahar ada mah, jangan biar. Mereka, kalau yang pi dah lo, lo itu memang yang lo tengok lo yang pi dah terlalu pi dah de. Ayuh buat dia dia buat dia, ha ngah,
看到有背背背着块的腰里面的裤袖那路对那边，毛江边来的，好前面把路沿撇掉了，啊撇掉给你到的有宁丹的路，怎么那撇他对那边，到怎么那撇过江边了对那边，他说不离也就靠了，哎我从路面嘛那样带他路毛，啊地窝嘞毛好啦，米窝嘞毛好啦，他用我从路过不离也过路，把的呀妈妈进路面了有点硬，他不要的，对啦，跑步，这对跑没？ဒီဝေါ်ဒီနဲ့မြေဝေါ်ဒီမှာတောင်းနနာပတ်ဆိုတာဖွင့်ထက်ကရာဣတိနဲ့တည်ထားတာကပါဠိတော်ဒါမှမဟုတ်ထက်ကရာဘက်ကစကင်ပဲဒီထက်ကရာဘက်ကိုထက်ကရာဘက်ကိုကြည့်ပြီးတော့ပါဠိတော်ဒီလိုနားလည်ရတယ်လို့ပြောတာဗျာဖော်ပေါ်ပြီလားခါကွေးလို့ရတယ်အခုရေးတော့မပြောခါကွေးအစောနာဒီဝေါ်ဒီမြေဝေါ်ကကာကြီးလို့ရတာပေါ့မိဂောဟုသောပတ်ဖြင့်ဟိုအိုက်ကစပြန်ကန်တာချင်းတော့တူမယ်မိဂောဟုသောပတ်ဖြင့်မိဂောဟုသောပတ်ဖြင့်ဟိလာဒေဝဒရာသည်အဲ့ထိတူတယ်ဒေဝဒရာသည်ဒေဝဒရာသည်မေဃဒရာဤမေဃဒရာဤပရိယဒရာဤဟုဟောပရိယဤပါတဲ့ဒါဆိုဆောင်းမွတ်မသုံးတဲ့စကားလုံးအမှန်ပရိယဆိုလို့နောက်တော့အကြောင်းပြတာไอ้มีก็เว้ยอุซุนโชชิเกะตรงอ่ะมาไอ้ชิเกะตรงอ่ะดูแล้วบรูยีตรงซะมาลงนี่ตะช้องไงไอ้กาจีตาโกโม้เนี่ยยีดาคุณเอาไปเนี่ยเอาหลุหมดတော့โม้รู้ไปอยู่เว้ยบากาจีมาတော့ชิตรงอ่ะหลุยีดาดีปุ๊ดดิโอเปลี่ยนยีดาเปียโม้โม้ซะတော့ตัวละโหมาตรงอ่ะเมฆาตระเทวตระตีเนี่ยโม้อะแน่กูขอเลยดูเปล่าตัวละอ้าวอะอย่างนำโบยะเนี่ยมุนูนำมาลิงกาถาดิมาจ้ะတော့ฮะเทวเนี่ยมีก็ปริยะยีดาตุดูเว้ยเด้อะหลุเปล่าดาเปียအဲ့မပရိယအထေပြသူတို့တန်တော်နေတယ်အကြောင်းပြချက်ကိုပြောတာဒီလိုအကြောင်းပြချက်ကြောင့်မိကားလို့လည်းခေါ်နိုင်တယ်ဒီလိုလာမှာဗျပရိယတရာတိဟုသိစေပါသည်ပြီလားအဲအဲ့နှစ်နည်းဖြစ်ရတယ်နော်နာမလင်္ကာထဖြစ်တဲ့ဖြစ်တဲ့နောက်တနည်းဘာဖြစ်မလို့ပရိယဟောဒီမှာရေးထားတာလေးဗျာရေးထားတာကိုကြည့်ဖတ်လေးဗျာဒီကတတ်တတ်ဘယ်တော့ညံမဆန်းဘူးစိတ်ချဒီလိုနဲ့ပတ်သက်လာရင်ညံဆန်းတဲ့အခြေမရှိဘူးရေးပြီးပြီးသွားရင်သင်ပြီးပြီးသွားရင်ဆိုမှမေးတာအဲ့မှာရေးထားတော့နာမလင်္ကာရတောင်းနာပေါ်ပြီးတဲ့အမြဲတမ်းနောက်ထပ်တနည်းပါဖို့မနော်ပရိယဟောအဘိဓိယတတောင်းနာဘာကြောင့်လဲနှစ်ပုံကပရိယဖြစ်နေလို့လွတ်လာမရဒါအစွန်းတော့ဆံဝဲစကားလုံးနဲ့ပြောပြတာပဲအမှန်အလို့မဟုတ်ဘူးဒီလိုအကြောင်းပြချက်နဲ့လည်းမိုးလို့ခေါ်နိုင်တယ်ဟာမိုးရှိတဲ့နေပါလေးနဲ့လာရင်ညာရဲပေါ့ဒါမှမဟုတ်သူ့မိုးအမိကားလို့လည်းခေါ်နိုင်တယ်ပေါ့ဒါမျိုးလေးတွေပြောတာပဲအဲ့လိုအကြောင်းပြတော့ပြောတာမှတ်ချက်ပုတ်ဆက်249၌ပုတ်ဆက်မှာဒီနမလင်္ကာရတောင်းနနာကိုဒီပုံစံမထုတ်ထားဘူးလွဲနေလို့ပုတ်ဆက်တိုင်းဖြေလို့မရအောင်တချို့ပုတ်ဆက်တိုင်းဖြေရမယ်လို့ပြောတယ်ပုတ်ဆက်တိုင်းဖြေရင်တက်ချက်ကခံရတာအများကြီးရှိတယ်ပုတ်ဆက်249၌ပြီလားအတ္တာတိဓမ္မတဟုစီမံရေးထုတ်တာနမလင်္ကာရအောင်အတ္တာတိဓမ္မတဟုပြာယုတ်ထုတ်ထားသည်မှာသတ္တဒီဓမ္မတဟုပြာယုတ်ထုတ်ထားသည်မှာမာနေငါကိုယ်နေပုစိတင်ကြက်ကြက်ပြီးလာပြန်ခိုင်းတာလေကိုယ်လည်းမပြင်းတတ်မှန်မှန်လည်းမသိပြာယုတ်ထုတ်ထားသည်မှာမာနေပြီလားဗျာဘဲကြောင့်ဆိုတော့ဘာကြောင့်နုံ။ဟောစေရမလို့ပြောတယ်ကွာပြောမစလို့။ဘာကြောင့်နုံဆိုအကြောင်းပြတာ။အဘဲကြောင့်ဆိုတော့အတ္တ၌အမမုံလို့ပြောထင်မစလို့။အတက်လို့ပြောထင်မစလို့အကြောင်းပြမှာ။မုံလို့လည်းပြောတယ်မဟုတ်ဘုံအောင်ဆိုနေတဲ့ကားရံဖြစ်ဘူး။ချစ်အောင်လည်းပဲသူ့ရောက်ဖို့မဟုတ်ဘူး။
Pinya di khusus lah, mana dengan itu dengan apa? Mari lagi cina dengan apa? Uwa mari lagi ni ada saya nari ya. Bejang sudo, hila, tata nak. Ama, ada mana aliba? Eh mana liha? Elu biar. Ama, tata pun nampi juga. Nampu mahu, hula biar. Bahu jiro. Tata nampu. Tata pun nampi juga. Nampu mana nama dengan cara peluru jalo? Do nama dengan cara tahun nama. Adi tata nampu juga biar jila rukar biar. Yin jadi orang naik jadi orang ni, kuda di mana? Tata pun nampi juga. Tata pun nampu biar aga. Aiy. ตาวิ่งบุกอาบิวทาระตาตมาตมาตาตมาตมีตันตาตุ่นตันตาตุ่นอัดฉันดูแลเบียอาจุยเนี่ยบารู้ตาตาสุยน้ำมันนั่นตาบ้านนั่นละตาบ้านนั่นบ่ตาติงกีดันเนี่ยบิวระบ่เรนเนี่ยบิวรู้เสียงตาติงนั่นอาลุนเนี่ยดูนั่นเนี่ยตาสุระทูดูแลเบียทูยาวจ้าปงเนี่ยเนี่ยดูนั่นเนี่ยทูแกนดูโอ้หน้าปงเนี่ยเนี่ยดูนั่นเนี่ยดูแลเบียแล้วกองลงเนี่ยปงเนี่ยหน้าปงเนี่ยปงเนี่ยหน้าปงเนี่ยไอที่เนี่ยกองลงเนี่ยดูนั่นดีอัดด้วย ดาวดีบ้านนั่นเนาะตาบ้านนั่นอยากดูที่ก่อนตาบ้านนั่นมาเล่นกับท่าจะมาลามาดูแลเบียแต่ว่าเบี้ยวไม่เห็นพี่นี่เลยเบียมาอาจารย์ว่าอะไรอาจารย์ดีธรรมะตลกทุกท่าเลยไหมหูเดินตัวจริงอุตส่าห์ไม่สิเลยไหมไม่หูเบาอู้สร้างเจริญเลยไม่ยาวเลยนี่ลูกแต่ว่าตาบ้านนั่นพี่เบียปีละตาบ้านนั่นมาเล่นกับท่าตาวันนั้นดีแต่ตาบ้านนั่นมาเล่นกับท่าตาวันนั้นเบี้ยวจีเบียเจ้าคนนี้เบียนรู้ว่าเล่นเบียนยาว มาจากมันพี่สุดแล้วตาว่านามาลิงกัตตาตาวนานาตีนามาลิงกัตตาตาวนานามะโหลูลาลุยเนี่ยนามาลิงกัตตาตาวนานามะโหลปีละ เชกรานัยผู้สื่อเสียงมาล่าล่าสุดเราต้องมีมันยังมาหน้าเมื่อจีโซ่เบสเซียร์ออกมาหมดเลยเลยเซียร์เราจะพาสีเดียร์เชกรานี้เลยเซียร์เราปูดโกดาสุดแล้วเรื่องเราพาสีเบียวเบียวมาล่ามาหน้าเมื่อจีเราปูดโกดาเบียจีเราไม่เบียเชกรานัยเชกรานัยตัวไอ้เสียงมาปูดโกดาจีทาราลีปารีโรเชกราอาโลอาโลยืนยันดูหน้าเมื่อจีเดียร์โลที่เราเรากงยืนยันในมันยันในมาล่ามาหน้าเมื่อจีมาเบียมีดีหน้ามาเป็นหู อะไรที่เราเสียกูนั่งพูดน่ะเลยมีดีนามาเป็นหูพื้นดีมาเลยมาอีอะไรที่เรามาพูดน่ะเลยมีดีนามาเป็นหูพื้นดีมาเลยมาอีถ้าสบารู้พูดมันเอาไม่รู้นามาเป็นหูเอ็ดได้รู้จริงหรือเปล่ามีดีนามาเป็นหูพื้นดีมาเลยมาอี ปีละไม่ดีตาบ้านนั่นมาเป็นอะไรคนอย่างนั้นเธอเราหาธรรมะอาจจะได้บุกเวียพี่น่ารักตัวเป็นนักจิตกรรมมากูไม่ยอมมาตุนอะไรรู้ไม่เอาไม่สุราต้องอันมาต้องงาลีเบียแต่อุ้งนวลงาลูกยอมรู้ไม่เอาละไม่รู้ว่าโอ้ยนั่งยังยาวโอ้ยงาสุราหัวอันนี้ไม่กูละเบียแต่ไม่ดีเนี่ยมันมีงาอีสุราหัวบ่อันนี้รู้ไม่เอาไอ้ไม่งาอีสุดไหม งาอีตุลุมีจีระไอ้ส่วนงาดีไม่ส่วนงาอีทำอยู่ในตัวมาเลยไม่ดีตาบ้านนั่นมาเป็นหูพูดมาไม่ดีอ้าวมามาไม่จีอะไรใช่ตอนนั้นไม่พี่ยาวอะไรนี่ฮะกูว่าตาสาวเด็กจะเจ้าเบี้ยมีว่าไม่ชอบดูเรื่องยี่เบี้ยมาโคราบินเดลูมามีมุมเรื่องเดียว มีที่ตาบ้านนั่นมาเป็นหูเพื่อนมาเหมือนดีปีละเบียไม่งาสุระปรุงมันต้องอารมณ์ยังไม่จับมันละอารมณ์นั้นสนุกบ่เบียตาบ้านอารมณ์เนี่ย อารมณ์เนี่ยสั่นโต้อารมณ์เนี่ยสั่นโต้
난 피위. 바로 난 오비 올해 뒤에 온그리야 모으루. 루레 나래 오노. 민가 이외 비루야 리비야. 마피 드리네 비루만 비야 하라비야. 송다 루만 비야 송다 인그리야. 송못 다 루미야 고운네. 바로 난 오비 올해 뒤에 내 아이다. 그리야 모으루. 그리야 모에 고운나 비야. 따반 난디. 리라비야. 어. 차그라마로 라마 온 루라비야. 보스 세로 라비 오미네. 안에 필요미야고 미소인 따바는 따바나마 브란 뚜라 나비야 산유 따바난디 그 디니마스 와로베 로메 다우즈노 디마 라비오타라 우주 소다온네 아보포다온네 소라 아보와로 디네 알로베 타라오메 우주 바인 디셋지메 비야 누노 유라이 사오리리 보 보자 우인 프타마 오 노 보자 우인 프타마 오 ဥရိယအစနဲ့တနာများတော့ဒီစားကိုအစလို့ဝင်မယ်တပြည့်တော်တော်မဟုတ်ခုံကြော်ကြော်လာလို့တဲ့ချင်းဒီတို့ကလည်းရောတော်အစနဲ့လာတယ်ဗျနောက်ကြောင့်ဥရိယကဒီနေ့အစပဲကံပြင်ပြမယ်တကယ်ဆောင်ဝဲသမားတွေကအစဒီမေးတာမဟုတ်တွေ့ရကိုမေးတာဟုတ်လားဗျဟိုနားလားဒီနားလားလမ်းလိုက်ပြီဆိုတော့ကိုဟာတို့တပြည့်တဲ့လမ်းမှာဟာတို့လမ်းလိုက်တော့အမြဲတမ်းတော့ရောက်သွားတယ်ဒါကြောင့်မနောက်ပိုင်းတွေကဒီကစလို့တာဒီလို
ဖျားပဲအောင်ပြုလာတယ်ဖျားပဲအောင်ပြုလာတယ်ဟောဘုရားရှိခိုးလည်းတွေ့လာဗျာအဟုတ်ဘုရားရှိခိုးလည်းတွေ့လာဗျာအဟုတ်အဲ့လိုရှိခိုးလည်းအများကြီးကိုဟိုဒီကမတရားတော်မှာကတော့တက်မယ်အမှန်နဲ့မဟုတ်တတ်ဟိုအများတယ်ကွာဒါဥစ္စာတော့ဖျားဦးတဲ့ညနေလောက်ကြမှာတွေ့လာဗျာအဟုတ်တော်ဘုရားရှိခိုးလည်းရာကိစ္စအောင်အဲ့လိုတချို့ဆိုတော့စာပေါ်လေးစာရဲနေပြီနဘောတော်သားဆိုပြီးညနေနေမစိုးဘူးဗျာဟောည
kudali biya. To mami si yina ta tawa la dulu la biya. Ngapri ni man sanwa ari hari menu sia lu le me de. Sia ma si lo su le shu menu ma shu ne de dulu la biya. Ma si lo le aden ho ma be ngam si lo le di pirika aden ho ge da be dulu la biya. Sia bia ri be dulu la biya. Ai sia bia su le di pirika di ko pu ni ya la gro ni ya la. Pu le so gro ni ya di biya. Hu chi de ne ku da rong du bi ma mo bu. Chi lo ne ku da rong du bi ma su le bian ne gon che bian ne gon biya. Si ku sa san be myo do ma me na pu be chang do na. ဘာလို့လဲစဉ်းစားကြပါဦးအဲတော့ဦးဇင်းတို့ဝိဇုဆိုတဲ့ပုံစံမျိုးလေဒီမှာအခုဦးဇင်းတို့ဒီမှာဒီလိုဒီစာဝါတောင်းကဝိဇုဆိုတတ်ဖို့ရယ်အဲအစွမ်းကဦးဇင်းတို့အာဘောတောင်းနေတာပေါ်တတ်ဖို့ရယ်အာဘောတောင်းနေတာပေါ်ရမှာတော့ထက်ကြတိကကုန်ပြီထက်ကြတိကဆိုတောင်းနေတာတွေပေါ်နေတာပဲတို့လားဗျာလူလားရာဇဘုတ်တော်ကိုထက်ကြတာဆရာတော်အလိုက်ရှင်ဘုရောတော်အလိုက်ရှင်မြတ်ရာဇဘုတ်တော်ကိုထက်က
mira kajara, mi dazo ilu jilu siya sati wibane, jazao renyonu jile kajo labia, ato mi dazo uzuno di ula, ira tegra siya gobia nale labia, wa bali zuro bali lu puena, wari yuro miema zuro mi ida, mi eda kajo labia, ato miema tegra abo, ato waja uyen, para sika waja uyen, prema dwe, zuro jauni ya jaro asana tenamu asana kemia ma, tena turu arari ne sapian jima mulu, ato turu sara ne piano biya labia. Samyana sete lu baru chora ronzuro wi chune en yakauri ya number 5 ma chi lu en number 6 chaw cha ya de la bya sete ama wi chu wi chu su lo ane bu ti chin lo chin number 1 a che ga wi chu su lo ya la ban bo chi rong lu lo a chan myin pyo bi tamat de dei gate ban ne lo tamat de dei gate gate ko na che pyan khwe yin gate nan bo ne nam nan bo Lewu no, tiga tunggu leh tinjau mai. Kita kan nampak orang ada yang bea, kita nampak orang nama nampak, yang jibya bibi. Ada orang bumi yang lalu sini, orang baru orang luar tanah dia lah. Ada orang pisah kah, orang baru kuji lah, pisah kah luar biasa lah. Pisah kah orang luar bahu orang luar dia je, bumi ada. Paling luar mula mah tuah, sah orang orang tuilah lalu sini, pengen gua tawin buat jual lah, jual bea. Tawin buat jual lu mah, kuasi beri beri dah. Oh, baru. Kuasi beri dah, tak boleh sandi, tu lah dia. Tak boleh sandi, tiada kulon sahju lah, tu lah dia. Ya, ada ni. Asalnya salon baru pula, orang nampak sendiri bawa mai.
ยุคตัวเดียกามาแค่ตัวรู้เนี่ยแต่แกอุ้งเส้นเว็บกูน่าเลยเลยเลยว่าก็เทวันเนี่ยเอาไว้สิเลยว่าง้าวเลยองค์การเนี่ยมันเลยอุกาเว้ยสาเว้ยดาวิมบุเว้ยตัวละเบียเอ้ยตรงเทวสันนั่นเลยนะเอ้ยดาวิมบุก้าดาวิมบุเว้ยก็ปฏิเลยอุบัติอะไรบุสิเลยเวล่ะทำไมยิ่งทำมันเลยอุล่ะเอ้ยข้าตาปฏิเลยเวล่ะเบียปฏิรูปแบบเพี้ยนอะไรจอมมันอันนู้นเรื่องมันมาเพี้ยนแล้วแค่เด็กที่น่าโว้เบีย ตามเว้ยตาจะเล่นจริงเว้ยมาเทนเนี่ยมาเว้ยป้าเว้ยกูมาเทนเนี่ยดูแลเบียยกตัวเราดูตัวเราไม่ใช่หูอาจารย์มึงลูกตู้เท่ากับไอ้มาสาวเว้ยสิโรสาวเว้ยทำมาสาวสองมาดูโรสาวโรปฏิมาเลยสาวสองว่าดาวมึงมาดูแลเบียสาวสาวสกุลนี้เป็นอะไรเด้อไอ้มาตีกูสาวอยู่ไรเด้ออาจารย์มึงว่าปฏิยังไม่ไปดูโรปิซซ่าปฏิยังไม่ไปดูโรปิซซ่าแต่เมื่อปิซซ่าก็มูยังละปฏิยังมูยังละปฏิยังมูยังถ้าเป็นลูกเจ้าเนาะ มาตีกูสาวอยู่ท่าราบีแต่บอสันดีบาร์เลยดูไอ้มูยังคนไรดูปฏิเนี่ยเอ็กฮาร์ดูดูท่าราบีดูท่าราบีดูเอ็กฮาร์ดูปุ๊บอะไรดูปฏิสวบบ้าบูดูบ้าตาเราบูบ้าตาเราบูบ้าอีบ้าตาไม่ดูบ้าตาเราหนีบ้าตาบูบ้าก็อาบีอีบ้าบูเลยลีบีอาบีอีบ้าตาไม่บ้าตาไม่ดูอะไรมันเสียงมันเปลี่ยนปุ๊บมันกวนละปุ๊บมันกวนละปุ๊บมันดูแค่เด็กก็จะปุ๊บมันกวนละบ้าบูดูเดี๋ยวบ้าบูจะสวบไม่ตั้งดีราบีอะไรนี่ โอ้ดมาอุบัติระบุบาลเรดว่าอาบยาอีโบดมาบาลเรดว่าอาบยาอีโบดมาถ้าสุดที่กำว่าบาปุจุสุมาโรตั้มมาบุจุสุมาบาสุมาโรตั้มมาบุจุสุมาไอ้พิเศษก็เอากะไลน์ดาไลน์ดาไลน์บุจุสุระเจ็ดดาวมูบีอะบาปุรุตีบีโรดูกว่าอารมณ์อยู่ไอ้พิเศษก็พิเศษก็เอากะไลน์ดาพิเศษก็เอากะไลน์ดาบีโร โอ้เอาก่อนนะจ้องจ้องมาสัตย์อาบยาอีโบตมาบุจูเรียดูแลเบียบารุสัตย์อาบยาอีโบตมาลูกเบียวราโรงเนี่ยเอ็กข้าตาอินทรีย์บริสิสูเรเอ็กข้าสุราอินทรีย์จันโอเบียวราพิสักกาพิสักกาสุราพิสักกาสุริชาเบียวราโมหังอรุวาพิสักกาเลือดดีท่านมีนาวาพิสักกาอยู่มีนาวาสุราเมียนมีนโอเบียวราเบียเอาหน้ากาอินทรีย์ดูแลเบีย เอ็กข้าเอ็กขี้ส่วนเมื่อสิจ้าวเรามาละเมื่อเมียงว่าเอ้เมื่อเมื่อสิเอ็กขี้สิชูเดอมาปฏิสุระสิเดเดียวกว่าเมียเราหน้ากาตอนมีนัวเมียเราเอ้อาจารย์เมื่อสิสุระสิชูเตียเป็นเมียนเจียงเจ้าเอ็กข้าเอ็กขี้มาปฏิเนศธาระด้วยละปฏิสุระสิชูสิชูสิสกุลบ่สิเดเดียรูปยูระเบียเดี๋ยวเราปฏิสิเดเดอารมณ์มีอยู่ละ ตรงนี้สิ่งชั่วบางอย่างเนี่ยมันเป็นหูน่ารู้เนี่ยปริศนาเนี่ยน้ำเลยกูเลยน้ำเลยกูอยากจะรู้เนี่ยมันต้องสิ่งที่ได้ทำมันมีน้ำมีสิ่งอะไรตัวอะไรเบียสักคนตรีก้าโอ้ทำดูดีตัวอะไรเบียเอ็กข้าสุราดูหน้ามาอินทรีย์ลุ่มมาบ่เราข้ามาบาร์เลยเอ็กข้าเนี่ยดูดูเบียเพราะเอ็กข้าสุราดูดูเบียเนี่ยเพราะเราข้าเนี่ยมาดูละฮะตัวดูเรศาดูเรศอีดูเรศมีกุยอะไรสักอะไรเบียวละปราสุรานอกจากกลุ่มนี้เบียวละ ถ้าดูกลุ่มเนี่ยนะมูอะไรอยู่เอาหัวกระดายดูเด้นวดเด้บ้านนั้นตัวกลุ่มเนี่ยนะมูหลอกเอามาดูตาดูเด้บรูตาอีทางรูอันนั้นมีอะไรบ้างลูกสาวมีอะไรบ้างเจ้าเด้บ้านนั้นสังหารบ้างถ้าสาวที่ว่าสีเด้เด้เรนนี่สาวได้ดีกว่านี่นะเราตัวที่กลุ่มมันมีมูเมื่อไหร่เมื่อไหร่ละกันนี่ละเมื่อไหร่ละหัวนี่น่าจีเลยอาจารย์นี่เว้ยนี่บ้านตีมาเยาว์ทาร์เร่เด้ดีนะเจ้าดูแลเบียตัวเราตอนตีมาดูเด้ดูแลเบียโอ้ยังสบายดีมั้ง สักคนอุดาบาลีไม่มีมาคนไหนมาแต่ว่าเมื่อกี้เดี๋ยวจะไปเรียนโมเดลคนนั้นดูเพี้ยนนะเบียอะไรเปล่าขาดอะไรอยู่ละเมื่อกี้สักการีชอบอยู่ละเอ้ยถ้าเราเอ้ยเราประตูเย็นเมื่อประตูเย็นสีเด็ดเด็ดรู้สึกว่าเมื่อสีเย็นสีเด็ดเด็ดดูรู้เนี่ยเบียสีเด็ดเด็ดเพราะเราเนี่ยเราเบียเราเนาะเอ้ยที่มาเราเมื่อสีเย็นเราอินทรีย์อีรูปอยู่ละหลาเบียเมื่อสีสีเด็ดเด็ดเมื่อสีเย็นสีเด็ดเด็ดอยู่ละเบียเอ้ยเอ็กข้าตาดูละอินทรีย์อ
nanti lu tuar. Ha, dah tu mesti je tu. I, satu biar I, tapi balik lu je na, tu lah biar. Tala sati lah. Sati. Tapi malu. Buat tala buat barai tu, apa yang ibu dama. Tu nega ye buat wujud lu, di nega lu wibawa ni lejir ayo. I istro sati biar ni lu, sati apa yang ibu dama tu lah. Jadi mungno, jadi mungu. Yang biar mana biar sati apa yang ibu dama wujud surau bu, baru jang biar lu. Pati ubah darabu sisi dojang badama do. Abi ayu badama. Pati ubah darabu badojang badama do. Abi ayu badama. Abu lulu mau biu neno, terus nih biu. Abi yang malay be hobi. Abi ayu badama zaman. Abi ayu badama kuna basi deh.
ဘာလို့ခုနပါးကြည့်တာတော့ဝိပါခုနတွဲကြည့်လို့ဘာပြောလို့လဲဝိပါခုနတွဲကြည့်လို့ဝိပါခုနတွဲထဲမှာဘာကြည့်တာတော့လို့မေးတာဗျာဘုရားတော်စသည်သူတော်တော်ရဟာမျက်စိရဲ့အင်္ဂလိပ်အီဆိုတော့တာဝိပါကြည့်တာပေါ့ဘာကြည့်တာတော့တာလားစသည်လားစသည်ပါဗျာတာလားစသည်လားအားကြောင့်ပါတုဒါသမစသဆိုတဲ့နာမည်တလုံးထည့်ပြရတွေ့လာဗျာဟုတ်ပတိယိုကြည့်လိုက်ရင်အပြည့်ပေါ်တမတ်နော်ဟုတ်အဲ့တော့ဒီစကားပြောကြည့်လ
Sati abya ibo dama. Sati lu biya maro. Noga eka wu sati wiba pome. No? Ai pisa wu jaro buyen daime. Sona biro tabo sandi. Tia lara mu tiru biya yime zero. Eka ta badi piya zora. Ai jena mu wudu la biya. Eka ta badi. Tja noga shai biya jiba. Bo biro reka ma pisa di do badi ya siya eka noga du la biya. Wuyu le leji wu. Noga eka ga eka ta. Siya pisaga badi nao yong nadu labiya. Amiya ibo tamma dangdi, amiya nang piongmyan suwaare. Amiya ibo tamma dangdi, piongmyan suwaare ha labiya. Piongmyan suwaare. Bago piongmyan suwaare arong suwa ka jaro, si buka kriya piyane lupiya. Kutunung nao liyong biolo siya. Si buka kriya piyane lo, kriya nao piyang buwaare ane pira kama. Badi si su di, si su dode dadhi ne alu. Kriya ane piya alu, kriya buwa ane pira kama. Amiya nao suwa biya. Now, Abya Ibotama, Sibuga Kriya. Abya Ibotama, Sibuga Kriya. Ajamu Nogan in the Nogu Pianchara Dulabia. Pyomas Buddha Suda Barusuman with Pinimabia. Timaro Duaro Kriya Ninema Pira, Sisu Biobido, Kriya Tata Tere, Wooda Deed, Dulabia. A Buddhi by Teda Piatana Maomine. Through Wajarema, Kriya the Maposu and Hordi to Buddhi to Tere, the Shuja Ati Tere, Dulabia. Di bumi aja lo boleh di teri, dia orang bawa kucai dah teri jara. Tujuh jalan ada di teri. Tujuh jalan macam mana? Mahan dosa, mian dingle, hori hobi, hori teri ada lah biasa. Di bumi aja lo bawa teri lo, boleh di mana mana uno, bawa teri jara lah biasa. Tuh di ni mana boleh di teri, wujud cemam wujud mian biasa. Besar biasa lah lo. Besar biasa lah. Ajar beri biasa. Beri lah, muiyan lah. Muiyan lah bagadi lah. Bagadi. Wujud sobi. Bagadi. Wujud sojat hamu bagadi bu biang ilai lah jual biya. Aau. Nau raga ekhan ekha, tu lah. Aau. Ekha lah nabo lah. Nabo. Nabo no? Wujud rumah jisih atau apa? Baru wujud rumah jisih atau apa? Ekha sura indri ru mesi ru kore nabo li biya. Kriya mamu lah jual biya. Aau. Nabo mulu siang dia jual biya. Aau. Ekha dah. Betul ya si dia maru, mesi ya si dia dia bawa, mesi ye, mesi i, jual apa ya? Aku. Ajaran usul pesa kanu biar jual. Orang Thailand mana sekarang pesa kanu call. Tapi yang hore kah malay ada macam usul saji hore buka, dehu hore, deh ni cakap hore ni. Ha, si orang ah lumaji dia si deh. Oh, hello buah si orang lu tengok la, lepas ya lumaji aku pilih ni la, jual apa ya? Aku lumaji ni la, lepas dua tahun beli, kuah le. Tu ni ula. Hanya aku mah, si tuan rumah itu awasi dia dia suruh orang tu mah bawa hoi lah, memang tu pilih ni, dua bawa lah piah. Ah, rumah itu awasi dia dia tu lah piah. Tu lah, dia suruh dia je mana aku, macam sekarang itu. Ya bela. Baru sih ada orang nampu, baru nampu ada orang kriya bu, tu lah piah. Abi ibu tu mah, baru si bukan naya dua orang suruh si buk dia kriya di pilih lu, no? Ini beli apa? Ini lagi beli bayi, ni mana? Ni guana. Wana do da nama ni, ni kena cemil dati ti, tu lah biar. Khususnya balik mah balik siapa ni kah? Nabi juga kah jauh nak biar biar tu lah biar. Cemil dati ti lah kriya lah. Kriya. Kaya wujud surat kah mah, ni kah dah nak biar biar tu lah biar. Kalau khususnya sendai niu ni kah dah, ay bana wana do, ni kah dah wana do tu suri cecih tu lah biar. Biomian suar. Baru tu abang ibu tama biomian suar dah tujuh tujuh. Si buka kriya biar ni lu, nak biar buat tu lah biar. Abang ibu tama dah. Di mana abby ibu tama bernama Yusiro, kuna Miu, bahagian kuna Miu lupa lalu, wibah kuna dua jero, ajar mu, ay wibah kuna dua jero, bah wibah jero tu yang lu di mana mini lalu lah biar, sama ekhata mana tali awak lain dah, ay tali jibo, tali awak lain dah biro, tali wajib apa sathi, oh orang jibo sathi, naga beri uji, ekhata tanu beri, beri lah ubah darabu lah. Uba daga ni bada buba go, uba dada bu ni bapa si masih ni ye ne, apa yang ibah orang tu lah dia. Air perih lih buah ni biarlu jira, air perih lih jib biarlu biora, tali jib satri lu biora, nama yang cerah mau.
pa sati pati upadara bhuji abhya yibodha ma dwe la sati abhya yibodha ma cetha mo hu pa re akara o chi bi ma myo la dwe la ba ya ta o chi bi byo sati pati o chi bi byo abhya yibodha ma pati lo myan nan ne ba lo abhya yibodha lo ti da dong ne pati la upadara bhu la upadara bhu pissa khan lo pou pi do de khan ma ha pissa so lo to she yauk ni u la a lo she yauk ni lo chin ne abhya yi ba wo de ba le lo abhya yibodha ma de dwe la ha ba lo upadara bhu ba ra ne abhya yibodha ma lo byo da le upa ne a ri pati ne abhya ya ne ba san lo rong ne san na bo kwa min lo di upadara bhu nibba bo ma hu de chan ne nan bo tabba nan bo di ya bhya ya bo di kwa pyesi dat de le dwe la pyesi dat de so ma purita wo ti de lai purita wo de purita so akaranda ne all pyesi so dwe la yogi bhat me purita dwe la na yu bhat me puritaina purita so de bo di pyesi so dwe la ဒါကြောင့်မို့နံပုတ်တပ္ပဏံပုတ်တွေကဘာတွေတော့ဗျာယပုတ်ဘာပုတ်တွေတော့ဗျာယပုတ်ဥပဒရာပုတ်ကတော့အဗျာယပုတ်တွေတွေ့လားဗျာဟုတ်သောပေါ့လားဘာလို့ဆိုတော့ပဋိနောင်မှာတိတတ်တော့လည်းပဋိပဲရောတတ်တော့လည်းပဋိပဲနာတတ်တော့လည်းပဋိပဲအဲ့လိုဗျာယနံခိုင်းနေကဲသူဖုံးလဲဝိဘောခဏတွဲအတိုင်းပြောင်းလဲဖောက်သွားဖောက်ပြန်သွားခြင်းအမရှိဘူးတွေ့လားဗျာဟုတ်ဒါကြောင့်ဥပဒရာပုတ်ကိုဘာလို့ခေါ်တော့အဗျာယဘာလို့ခေါ်တော့အဗျာယပုတ်နိဗ္ဗာန်လည်းအတိုင်းပဲနိဗ္ဗာန်လည်းပဲအပြရရပဲဣတိဆိုရင်လည်းအများတန်းဣတိပဲဣတိကိုဣတောဣတိဣတိသူဣတိသားမရှိဘူးတွေ့လားဗျာဟုတ်ဒါပေမဲ့ဥပဒရာဘုံနိဗ္ဗာန်ဘုံလားဂိုင်းပြီးဂိုင်းပြီးလို့မရတာလားဂိုင်းပြီးလို့မရတာလားဝိဘခဏတဲ့ပုံစံပြောင်းလဲလို့မရတာလားအဲ့လိုဗျာရဝိဘခဏတဲ့ပုံစံပြောင်းလဲပြည့်စည်လို့မရခြင်းကြောင့်ဥပဒရာဘုံနိဗ္ဗာန်ဘုံကိုအပြရရလို့ခေါ်လို့အပြရည်ဘောတမလို့ပြောတာတွေ့လားဗျာဟုတ်ဘောဆိုတာမပြည့်စည်တဲ့ရုပ်ဖြစ်တယ်ကွာဘောဆိုတာဘာဝဖြစ်တာကိုပြောတွေ့လားဗျာမပြည့်စည်တဲ့ဥပဒရာဘုံနိဗ္ဗာန်ဘုံ ਨੇ အဲပေါင်းထားတဲ့တမတ်ဘုံဖြစ်တယ်ကွာအဲ့တန်းပြောတာဒါပြန်ဗျာရဆိုတာဘယ်သူတော့နံဘုံနံဘုံနာမနံဘုံတပ္ပနံဘုံဘာဘုံတော့နာမနံဘုံတပ္ပနံဘုံနောက်လာရှိသေးတယ်တမတ်နံဘုံတတိနံဘုံကိဉ္နံဘုံတမတ်ဘုံတွေလည်းအဲ့လိုပဲလေးပြရရာဇာဘုံတော့ရာဇာဘုံတာရာဇာဘုံတွေသူနဲ့အဲ့လိုလေဘောပေါက်လားဗျာဒါအပြည့်ပြောတာနော်ဒါပြန်အပြည့်ရဲ့ဘုံကဘယ်သူတော့ឧបតរៈបុនិបបុដល់ភិឧបតរៈបុនិបបុលុមានលុឈិនបាតមលុပြောមិនដល់អបញ្ញៃបុតមអបញ្ញៃបុតមណោអីអីអបញ្ញាយលុខរេឧបតរៈនិបបុបេណាកាយេទីនាមសូកាយេបុកអខបុកទៅឡាភិយាអីអខបុកមកជីរេវិបលីគូជីពីរោបឋមាលាឌុតិយាលាជីပြောទៅឡាភិយាដល់ភិញមេស៊ីមេស៊ីយេឈីហោដេញပြောអែដែរមេស៊ីយេឈីតិតិមានយារកွာနောက်ကမြင်လို့မမြင်တော့လားဗျာဟုတ်ဥစ္စာမြင်နေမြင်နေတော့ရှေ့ရက်တည်းမြင်တာမမြင်တော့ဘေးမမြင်ဘူးဟိုအနောက်ကမမြင်ဘူးလားဗျာဟုတ်အထက်ကမမြင်ဘူးဟိုအောက်ကလည်းမမြင်ဘူးအဲ့လိုလည်းမှန်သေးတယ်ဗျာငါရှေ့တက်တယ်ပဲမြင်တာဟောအဲ့ဒါကြောင့်ပတိလို့ပြောထားလားဗျာရှေ့ရှုဆိုတာရှေ့တက်တယ်လို့ပြောတာဗျာအဲ့ဒါဆိုရင်နာမည်တက်တာရပါလားဟုတ်ချက်တာမပုံမြင်တဲ့တန်းတည်းရတာတွေ့လားဗျာဟုတ်ဟာပစ္စကံစတိအပြည့်ဘောတမတ်ဟောဒါမျိုးလေးပေါ့နောက်တစ်ခါကဲဥစ္စာကြားဘူးလားဟိုဘာလဲဥပနဂရံဥပနဂရံအနှစ်ပေးမျိုးဤအနည်းဝိပဿနာပုံဝိပဿနာပုံလို့ဘာသာပြန်ဝိပဿနာမပုံရင်ဦးဇင်းတို့အဲ့ဒီနာမည်တက်လို့မရဘူးမျိုးဤအနည်းဘာလဲတော့မျိုးဤအနည်းကဲဥပါလားဥပဒရာပုတ်လားဥပဒရာပုတ်ဥပဒရာပုတ်ဒီဖြားရပုတ်လားအဖြားရပုတ်လားအဖြားရပုတ်ဒါတော့အဖြားရပုတ်တော့မှတွေ့လားဟုတ်ချင်းချင်းချင်းကောင်းလို့တာချက်တော့မဟုတ်ဘူးဦးဇင်းစာစုချက်တယ်ဤထင်နေတာဗျာတနိုင်ငံလုံးအဲ့တိုင်းဖြစ်နေတာအဲဒါကြောင့်ဒီကစာမအဲ့လိုတွေမလုပ်ဘူးလုံးလုံးဒီကကိုယ်နိုင်ကောင်မလုပ်တာဖြင်းလိုက်တာကွာလို့အဲခုကိုရောတော့မကြက်ဖက်အကုန်ရေးသွားမကြက်ဖက်ရေးတဲ့ကိုတော့ကိုလိုက်ချက်သူတော့မှမကြက်ဖက်ရင်ကိုလည်းမကြက်ဖက်လို့မှာပေါ့လို့သူတော့အဲ့တတိရှိတယ်ဗျာမလိုက်ချက်တော့ဝါနာမပါဝရတယ်သူမရေးတယ်လည်းရေးလို့ရတယ်သူရေးတယ်မှာတအုံနှုတ်ကိုဒုတိယအုံနှုတ်ရှိတာတတိယကိုရေးအောင်မလားစရုပ်ထားကိုရေးအောင်မလားအများကြီးလို့ရတာဝါတဲ့ရေးအောင်မလားဝါနဲ့ရေးအောင်မလားအဲတက်နေစောက်တွေပို့လိုက်ဘိုးဝင်တွေပို့လိုက်ဟဲ့အသက်လည်းပဲတထောင်ရှိသေးလို့ဆုလဲတော့မပြောရေးပြလိုက်များတာတွေဘာမှမဟုတ်တော့တခါလာဒါရေးနေတာကိုနောက်တစ်ခါဤလူဝင်စတိအပြည့်ဘောတမပေးနောက်တစ်ခါလည်းဤနဲ့ရေးတာတို့ပြမြင်စတိအပြည့်ဘောတမပေးအဲမြို့ဤအနည်းတဲ့ဘာတမတော့စတိအပြည့်ဘောတမတွေ့လားဗျာဟုတ်ဥပလာဥပဒရာပုတ်လားဥပဒရာပုတ်အပြည့်ဘောတမသူနဲ့တက်ရဲ့နံပုတ်ကိုဘာသာပြန်ကြည့်တော့မြို့ဤအနည်းနာကလည်းတွေ့လားဗျာမြို့နာကစင်ချင်ဖုံးရွာမြို့နာလေးကလေတွေမြို့နာလေးကလူတတ်မှုတွေ့လားဗျာဟုတ်ဒီလိုမြို့ဤနဲ့တွားနေတာအမြင်လိုက်လူတန်းသိရတာလေဦးစင်တို့ဘာရင်းချောက်ကြက်နေလို့ဦးစင်တို့ကက်ထားတော့ဒါဝူဂျိုပိုင်းကိုဇာပြောပြီနော်တောင်နနာပိုင်းကိုတတ်တတ်အဲမှတ်စုနဲ့လုပ်ပေးမယ်ဝူဂျိုပိုင်းကတော့အခုလောလောဆယ်ရောနေမစိုးလို့အဲဒီစာအုပ်တွေနဲ့အရင်ပြမယ်ဗျဒ
Jadi asa aja dia lulu mahu, dua-dua leh dijauh ni mah asa ni lulu aja ni silo. Di hari biang biang leh kamera, jadi nama tu sih mah dua, tadi pilih mah dulu, mah dah lulu biang. Nampi lulu posa gokan makan u, posa ye tengyo dah, abah lulu pula aja macam u. Kau mienya kau belok lagi ya. Tapi lulu jadi jauh ni mah jadi posa dia jaya lagi. Jadi lulu lulu biang lah, tapi lulu jadi mah posa tadi jaya pilih mah dulu. Tapi posa dia biang yo kau mah. Di Saudi dia biar di sini halal biar, eh, okay lo, bukan leh ya, dah leh ya, cepat orang, okay, eh, lo tu sari aja ibu tama lo mienai dah, banyak dia dah lo, pesa, badi ubah darah mulu aja ibu, mesi si, mesi i, si de de mulu, i mulu sari aja ibu tama tu lah biar, okay, mesi ya si de de ubah lo jilai me, ekhada badi, mana lo? Ekhada badi, tama alam nabi lah ino. Tapi macam bumi ni jadi bahawa dana baru nuzul, kriya teri bahawa dana baru, bahawa dana baru. Kriya teri bahawa dana. Bodi teri luar teri, ati teri luar teri, bodi teri luar teri, apa lagi ya? Umur sendiri lah sih dah bermati, bahawa diri sih dah berdarah bermati, apa lagi ya? Terus saya mian semua ati bodi teri, hodi, apa lagi ya? Umat sama banyak macam orang, mahan do, mian diri leh hodi, hoi leh, apa lagi ya? Macam jual teri. Ya dua orang bahagri ya teri, bodi teri, macam leh jalan, si supi diri jalan, apa lagi ya? Si tete pi diri jalan, apa lagi ya? Nada dua teru dua teru. Ah, biasa kan? Kalau wujud suara la kuan, ada yang cerita lah. Mau bahu wujud subi. Biasa ya begadi. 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 Tula biar. Tuh sentau. Sabo. Sabo sandi. Di kulum sabi lah tula biar. Eka eka ya begadi. Eka da. Eka ya begadi. Eka da. Ha, baru eka da tu biar orang wibawa kena dah sih dah. Eh, mesi di de de, mesi gu de de, lu mampu dah. Mesi ya de de, tula biar. Sekarang biar ada yang tujuh lelai tula biar. ไอ้สกัดพี่ยี่เลยอะไรลูกเป็นท่าสุดไอ้ข้าตาปฏิบูติดีดีเป็นสักคำว่ายากละไอ้เป็นสักคำว่าปฏิเลี้ยจีบีโร่บาร์งอาบยาอีโบดมาไอ้ข้าตามาตาเลี้ยจีบีโร่สัตย์ที่ในลมมองไหนดอกยาวละเบียเอาเนาะก็ผู้ยูสุรคนละท่าแล้วเนาะก็ผู้เก่าคนละท่าแล้วรอดูผู้ยูเลือดดำเห็นเบียวยาว เยอะสามีน่ะ สนิทมั้ย Seni mah kandi te daraga ada dua lagi ya. Kandi te daraga ada. Kalau macam ni, juga sambil nak satu lagi, bosan nanti macam apa? Kalau je, bosan nanti macam apa? Dua lah. Kalau pertama buku di wajah wujud ini kan, ni kau biar biar dah suruh jenis, ni mah kau biar le. Nah macam biar biar ni, wujud tu dah jele hari tu, bahasa nanti macam apa lu jele macam tu lah biar. Orang macam biar uno, orang macam hubah, jangan macam biar. Siapa wujud su biar, nak biar. Nampak hari jangan wujud lepas su biar, nak biar lah. Tapi macam wujud ni pada lu, anda cuci dia cuci tu lah biar. Bahasa nanti macam apa tu lah? Hama tinggi di de, bukan lu biar tengah ni ada nak biar. Tinggi di de, tinggi di wujud su rumah biar. Tinggi sura mungkin ya tengah ha, mungkin baru. Mungkin ha. Oh mungkin biar jele lah tu lah biar. Wujud subi, datang sura pengkuat tengah ha, tu lah biar. Nabi lo ari kiliya, kida, kisah ibu ibu ayah biar lo gaya, tu lah biar. Kebi jolo acha bo, kebi jolo, acha bo, kebi jolo caya mala, acha bo biang iya mala. Kida ko acha bo tuan beru jeger tu, gaya di gaya di beru jeger lo. Ego ga gaya di, buo ga. Mui ni biasa juga lah biasa. Tan sura dua kok. Tan ni dua ye buku biasa lah itu. Tengah ha. Amin lo tengah ni yang ni cimiao bapa ni jauh lemana. Jadi urusan berita ni memilih urus masih urus biu gua guna zaman cimiao lo biasa. Tapi tu dia. Kau ni dah lalu ni. Tumia dana biu tu jangan biasa mana. Kau lejar kau gak ni lah. Kau gak ni lah. Jangan lebih baik kau gak lah guna. Jangan cimiao lebih baik kau guna lah. Tapi ni luang jipi guna lagi. Kau lemas sana, kau lemas macam ni. Bida ini jangan apa ya, bukan memang di bida memang elu ini. Ah, cuci kiri kiri biasa biro, biro tengah yang lupa. Ah, mau bunyi mana? Siapa mau bunyi? Siapa mau bunyi? Siapa bunyi? Macam apa? Macam apa? Tapi kita ni ada. Macam apa? Ah, mau apa? Mau bunyi apa? Cari di sini. Ah, tapi kita ni ada. Ah, tu mah tu mian biro lepas lah lo. Ah, biro lepas dah ye biro ini halah ini mana mah? Macam apa? Tu le sah lah. Sah. Mian biro lah. Biro. Okay. Kalau kalau dekat ni mungkin dia juga main tu. Ida ida saya, tapi bukan ida no. Elu pe ya. Tapi ini ni apa?
Nyo hori bali nyo dana kara. Tete ujaro ra. Uyen uno jala. Hi dodi yo nene mien lo. A chukwe bi lu ne pya ra so ra bong ji ne mo bu ya mit sei da a ji ne ya. Kulai masa ne tu mai ma ju ne. Che le mi che. Na ku ju do pagati lo pya na no. Pagati pou lu ba lu ti nai no pyo lo shin u sin lu pyan san sa bo bya a sa song pou ne nau pyo ye pou de ba lu ni le san sa ji bo. Kae u ma bya wi be wi lu min lai so ja ba do no.ဝိဇုံရဲ့ဦးဇနုပင်ကိုပဂတိပုပ်ကိုစားရင်ဝိဒမကြဘူးလားကြဘူးပါအဲပဂတိပေါ့ဝိဒေသမကြဘူးလားကြဘူးပါဝိကတပစ္စယောဝိကတကြဘူးလားကြဘူးပါအဲပဂတိတွေပေါ့ဗျာနားရလားဗျာအဲ့ဒီထဲမှာဘသူဖြစ်နိုင်လို့ကြည်ရတာတချို့ကျတော့ဝိကျတော့၃လုံးလုံးရှိတယ်ကဲဝိဒေသဝိဝိဒါတို့နော်နောက်ဆုံးတော့ဝိကတတို့အဲကြောင့်၃လုံးမျိုးရှိရကြဘာလုံးစဉ်းစားတယ်တမျိုးလည်းရှိရကြစဉ်းစားကြမလို့ဟုတ်လားဗျာမတန်သင်္ဃဟတွေ့လားဗျာဟုတ်သင်္ဃဟအဲဝိဇုံဆိုပြီးပဂတိကိဝိဇုံလို့အချာချာကိဝိဂျိုလောက်တော့မယ်ဆိုရင်တို့ကနာဘုတ်ဂျိုဆိုပိုင်းမယ်ဆိုရင်ကိဝိဂျိုဘယ်လိုဆိုမလဲဆိုတော့အချက်ဘုတ်ပြန်ရေးလိုက်ရရွတ်လာဗျာအချက်ဘုတ်ကဂေဒန်နဲ့ဘယ်လိုရေးခဲ့တော့ဂါယတိဂါယန္တိဟာဂေယန်နဲ့ဘာလို့ဂါယဖြစ်သွားတာတော့ဂေမှာရှိတဲ့အေကိုအာယပြူတာအယပြူတယ်အာယပြူတယ်အောအဝတရေအေအယအဲ့တုံးမှာကျတော့အယပြူတယ်တချို့နေရာမှာကျတော့အာယပြူတယ်ဟုတ်လားဗျာအေအာယာဝါကာရီတွေလည်းတွေ့လားအဲ့မှာကျတော့အာယပြူတယ်တွေ့လားဗျာဒါအာယပြူတဲ့နေရာပေါ့မရဘူးလားတို့တော့ကိဗုညုဆိုတဲ့အခါမှာတာရဏ9ပါးရှိတယ်ဘယ်နှပါးရှိတော့9ပါးရှိတဲ့အခါကျတော့အဲ့ဒီ9ပါးထဲမှာရေပုံဝင်အားဖြင့်တော့အဲဒီတပ်ပါးတွေပါလာရင်တော့တန်းကံဟောဆိုရုံပဲတတ်ပတ်မပါဘူးဆိုလို့ချင်းလည်းကတုတတန်းဆိုရုံပဲဒါပေမဲ့အဲ့နေရာမှာဦးဇင်းတို့ဘာအတ္တိထားမလို့ဆိုတော့အဲ့ဒီကတုတာရဏကမ္မတာရဏမဟုတ်ရင်ဉာဏ်တာရဏရှိသေးတယ်ကရဏတာရဏသံဗရဏတာရဏအပါရဏတာရဏအဓိကရဏတာရဏဘာဝတာရဏတို့လားဗျာဟုတ်အဲ့ကောင်တွေမှာဘာဖြစ်နိုင်လို့လို့အဲ့ဒါဒါတို့ဧတာတပ်ပဏ္ဏဘုပါလံတရိဟာတော့ဗျာတပ်ပဏ္ဏတပ်ပဏ္ဏဘုပါလာလို့ရှိရင်ကတုတ္တလည်းမဟုတ်ကမ္မတ္တလည်းမဟုတ်ဉာဏ်နဲ့၄မျိုးကရဏတာရဏသံဗရဏတာရဏအပါရဏတာရဏအဓိကရဏတာရဏဉာဏ်နဲ့၄မျိုးနော်အဲ့လိုပြီးသွားပါလေနဲ့မပြီးသေးပဲနဲ့တပ်ပဏ္ဏဘုပါလာရင်တခြားလားဉာဏ်နဲ့တာရဏ၄မျိုးလားဉာဏ်နဲ့တာရဏ၄မျိုးအဲ့လိုသိရတယ်နော်ဘာတာရဏလဲသိချင်အဲ့ဒီသူထဲဆိုထားတဲ့တပ်ပဏ္ဏဘုကဝိပ္ပလီကိုကြည့်လိုက်ဧတာတဲ့သာဆိုလို့ရင်တရထသတ္တမိယသတ္တမိသတ္တမိဆိုလို့ရင်ဩဃာတိသတ္တမိဩဃာတတွေ့လားဗျာဟုတ်ဒါပေမဲ့အဲကာရကမှာဩဃာတလို့သုံးတယ်ကိဗင်းမှာဆိုရင်သာဒနာလို့သုံးတယ်တွေ့လားဗျာသာဒနာသုံးတယ်နော်ဘာသာဒနာလို့ဆိုအဓိကရဏသာဒနာဘာလဲတော့အဓိကရဏသာဒနာအဲထားလေးယောက်ကလိုင်းတာမင်းအဲ့ဒါလေးပဲအဲ့ဒါလေးကြည့်လိုက်တာဗျာထောက်ကိုကြည့်အဓိကရဏသာအဓိကရဏတို့ပေါက်ယူထားဗျာဆမ်မွေးမှာအဲ့လိုဝူးချုံနံပါတ်တွေတက်ရတယ်သင်္ဃာယနာလို့အိထတို့ဘာလို့ဆိုတာတော့ဒီလိုပြောတာဩဃာတိတတ္တမိနေရာဌာနဖြစ်ခြင်းကြောင့်တတ္တမိနဲ့ဆိုတာတွေ့လားဗျာဟုတ်အဲတံပရံဦးဇင်းတို့တွေ့ခဲ့တယ်ပုတ်တထောင်ဘာလို့တဘုတ်မတွေ့ဘူးတိုင်းတွေ့တတ်တယ်အဲနေရာဌာနပြတဲ့အခါမှာအိထတွေ့တတ်တယ်အကြောင်းပြတဲ့အခါမှာဦးဇင်းတို့ဉာဏ်နဲ့အပါဒနာတာရဏကရဏတာရဏတွေ့တတ်တယ်ဒါတော့မှမဆုရေးပေးမယ်ဗျာအိထလို့ဆိုတာလားနေရာလားနေရာသင်္ဃာယနာတင်ရနေရာဘာလဲတော့ဘင်္ဂလာနာနာနာမရူလာတောင်းလုံးကာခိုးတဲ့ရာဇကြူပြီးမာတယ်တွေ့လားဗျာရဟန္တာပေါင်း900တဲ့ကျောင်းအကျယ်ကြီးအကြီးတွေမာတယ်တွေ့လားဗျာအဲ့ဒီနေရာကြီးမှာတန်ခါရနာတင်တာတွေ့လားဗျာအဲ့တော့နေရာပြောချင်လို့နော်ဒါပေမဲ့ဣထာတို့တရတို့ထာတို့ဆိုတော့တရထသတ္တမိရာတယ်သူတို့သတ္တမိပါပဲကွာနန်ဝိပနဲ့ဆိုမယ်ဆိုလို့ချင်းရင်တမိန်တို့သူတို့နဲ့ဆိုခဲ့ရင်တွေ့လားဗျာအဲ့ဒါဟိုလေးကနိဗ္ဗာန်လဲခေါ်ပစ္စည်းလဲခေါ်တဲ့အဲ့ကောင်နေနဲ့ရေးမယ်ဆိုရင်တရထသတ္တမိရာတွေပါလာလို့ရှိရင်အဲ့ဒါနေရာဌာနကိုပြလာတွေ့လားဗျာ။နေရာဌာနကိုပြလို့ရှိရင်ကာရကပိုင်းမှာဩဃာတလို့ခေါ်တယ်။ဥစဉ်တို့ကိတ်ပိုင်းသာရဏပိုင်းမှာအဓိကရဏလို့ခေါ်တယ်ဟုတ်လားဗျာ။အဲ့လိုတတ္တမိဝိပါတွေ့လာလို့ရှိရင်ကာရကပိုင်းမှာဘာရဲတော့ဩဃာတ။ဩဃာတအနဲ့တွေ့လားဗျာ။ဟုတ်။ကိတ်ပိုင်းမှာအဓိကရဏသာရဏအနဲ့ဘောပေါ်လားဗျာ။ဟုတ်။ဒါမှအိထာကိုကြည့်ပြီးတော့အဲ့ဒါဘာသာရဏတော့ဓိကရဏသာရဏ6ချက်တော့မဟုတ်တော့။ဟုတ်။အားကြုံမှသင်္ခဟောက်သင်္ခေတဝါလို့ရေးတာတခြားမဟုတ်ဘူး။တယောက်တည်းရွတ်တာမဟုတ်ဘူး။မြတ်စွာဘုရားတရားသူလည်းဒီထဲနာခဲ့တယ်ကိုလည်းဒီထဲနာခဲ့တယ်မှန်တယ်ထောက်ခံတယ်ဆိုတဲ့အနေနဲ့တန်ခိတဝါစုပေါင်း၍အဲ့ဒီမှာကျတော့ဘယ်နှပါးစုပေါင်းတော့900ဘယ်နှပါးတော့900ပထမတန်ခါယနာ900ဒုတိယတန်ခါယနာ900တတိယတန်ခါယနာ1000ဟုတ်လားဗျာအဲ့လိုပေါင်းစုပေါင်းစုပြီးတော့မှညွတ်တာ
방수 라가 아시 너 여자 너무 방수 라가 그래서 우선 당가 수화들이 라비야 아디니야마 수야마 쪼개 바비야 아까는 비로마 배우 쪼개 바비야 배마 루카메 비야 배마 배우메 비야 하라비야 수화들이 말아 들어 던게도 와 방수 라이 되어 라비야 들어 수제 라 나야 라우도 나야 수라가 아신 무로 또와 또라 여자 너무 무로 아빠라 가라 그리야 ตวารุตะลุชินปุพพกาลิกะกัตตุกานันตุนะตวานะตวาวาตวาสุรอะยินลุเตลุเปียวจินนาเลยปุพพกาลาลุล่ะครับชื่ออะยินกาลาลุเคร่อเปียวจินนาเลยอะอะเวลิวะตังเคร่อตวาลุบารุเคร่อเราอะอะเวลิเปียดาภิตานยินอะนะกะตังกะหะอะเนตานยินอะนะกะตังกะหะอะเนบีติมาติปิสิยะตารณะอะนะกะบารอธิกรณะตารณะอะเนอะเมยพี่เนาะตังกีติมาตันอุปาตระโพยะอะเนตังกะหะอะเนตังเคร่อลุเคร่อตังกะลุเยร่าลุล่ะเปีย တော့ဗျာမထဲနဲ့တော့အရှိကရိယမန္တိအောင်ထဲတာဗျာသင်္ကီတိမှာတိပစီရဲ့အနဲ့အိထဟုတ်ကြည့်အရိကရဏနာနာအရိဝုဇုလိုမှာနောက်ဆုံးအိထမှာလားနောက်ဆုံးကတိပစီနောက်ဆုံးကအိထတွေ့လားဗျာရှေဆုံးကတန်ဟုတ်ရှေဆုံးကတန်ခဲ့တော်ဗျာတွေ့လားသုံးဖို့ရှိတယ်တန်ဂီတိဗါတယ်တော့တန်ဂီတိအစံတိုင်းတန်ကတန်ခဲ့တော်ဝါဂီကခာယံတိတိကအိထတွေ့တန်တန်ခဲ့တော်ဝါ นะกันตะวะกีกายันติติอิตะอะหลุด้วยอ่ะด้วยล่ะครับด้วยแล้วก็จะตันยะอะนะกะนะกะอะนะติยะอะนะกะดิกระณะดิกระณะอะนะบะกีอยู่จะอะนะไม่พ่นด้วยล่ะครับอะตู้จะอะนะไม่พ่นดาวตู้บาลีได้ไม่เยอะดาละอะมาตั้วกีลุษาเปล่าดาละมูยะบาดะดงกีทะมูยะบาดะดงกีทะกีทะเออเลื้อมมุเนาะอะกีทะ အဲ့ဒီတန်ခါနာတန်တဲ့နေရာကြီးကွာတဲ့မဟာဒီအကျယ်ကြီးတဲ့တောင်ကားလုံးကာကိုတဲ့ရာဇဂျူပြီးမှာတဲ့အကျယ်ကြီးတဲ့တွေ့လားအကျယ်ကြီးလို့သိသိချင်းလို့အဲ့ဒီမဟာဒီတွေ့လားဗျာမထက်လိုက်တော့မဟာဒီမဟာတန်ကြီးတွေ့ရောမနော်မဟာတန်ကြီးတွေ့ရောဘာအဲ့တော့ဘာလို့မဟာလို့ထက်တာတော့အကျယ်ကြီးတဲ့တွေ့လားဗျာမဟာဆိုတာမြတ်တာရှိတယ်ကျယ်တာရှိတယ်များတာရှိတယ်ဒီနေရာမှာဥပမာမဟာဝဏ္ဏံ
ပဲကျွန်တော်အင်းနေကိုတိုက်ရတာတွေ့လားဗျာ ဟာမဟာပုရိသမင်းတို့လုံးငယ်ပါပါရုံနေမဟုတ်ဘူးမြတ်တဲ့သီလသမာဓိပညာပါသေးတယ်အဲ့တော့ကျွန်တော်အဲ့မဟာကျတော့မဟာပုရိသမြတ်တာတွေ့လားဗျာအဲ့တော့ကျွန်တော်အဲ့မဟာကျတော့မဟာပုရိသမြတ်တာတွေ့လားဗျာအဲ့တော့သိစေချင်လို့ရှိရမဟာတော့ပေါ့လားဗျာမဟာနဲ့တော့များတယ်မြတ်တယ်ကျဲတယ်ဟုတ်လားဗျာမဟာနဲ့ပါလေတော့ ยาเรเจเรยาเรยีราอะบีนะมหาอเนญ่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 
마하디 당가디 끌라비야 다음에 마하등기디 요구주 소매 마한도 부리 도로 소득에도 마한도 미야도 부리 도 여자로 소득에도 마하 지제도 등기디 아니 주대니야 요첸으로 먹노 심마 이타로 봐 이타반 야리비야 주대니야 끌라비야 주대니야 제이 아야르카제로 나우가 등기디야 이티린 피친죠 시야오 마한도로 모이베네 마하디로 이래 끌라비야 이티린 모로 No? It is a model. The yellow and the bones were in Mahanda. Bones were in Mahando. Look up, Lavia. It is so, eh? Mahadi. Then get the yard, Jason and Bobby are Italy. Hello, Italy, no dinner, no dinner, Bina, Mahadi, Ujila, Tison, Iliso, and Italy. Then Mahada, Mahadi, then Gidi, Mahad, then Gidi, Mahadi, then Gidi, Mahadi, then Gidi. I'm not going to do it. Balu, Ba, we better do it. ตี้บะเลยเพียเอ้กูจะโซประถมมาตรงเมยบล่ะบาวิบะมันดูบามันไม่ได้ตี้บะก็สมมาเว้ยตะเนี่ยบะตะเนี่ยมุไล่ไปเล่นบะกะตี้ตี้เล่นบะกะตี้ตี้เนี่ยเล่นได้แม้สิเดบาวิบะมันไม่ด้วยอ่ะตี้บะบะเพียบาไปรู้ตรงเตตาโดโลบันกาตี้บีตี้บะดิสรว่าโลบันฉีทาโดไม่ด้วยอยู่ไม่ด้วยอ่ะตี้บีบะไม่ด้วยปูรงก้องนี่เลยอ่ะตี้บีบะแต่ไม่ด้วยบารงตรงซันซานนูก็ได้รู้เนาะเตตาโดโลบันกาตี้บีบาเลยโซ
ลบันเนี่ยไม่ใช่ท่าเราไม่ด้วยอยู่เนี่ยไม่ด้วยด้วยเช่นอะไรบางทุกคนมันรู้เนี่ยตีปีเลยด้วยอะไรเนี่ยตีปีไปเลยบางทีไปเลยบางทีไปเลยตีไปเนี่ยเราดูในด้วยล่ะเราดูไปเลยมหาดีเดบุตรเด็กดีเดบุตรดูไปเลยเดบุตรลงดีตรงเลยอะไรที่กันเนี่ยอะไรที่กันเนี่ยเดบุตรลงเนี่ยเดบุตรลงมาตีนี่เนี่ยวิบากุจิไลด์ดอกตรงเลยอะไรที่ที่เช่นตูนี่เลยแต่มันรู้ไม่ดีเลยโจ๊กจีเนี่ยว่าสมาร์ทด้วยล่ะเนี่ยลบบุรีอัดดัตน
Dao lin ba ga di di da ba ga di hi lu byo da. Kama twa lo, tasa che lo, twet la ba ya. Lo lu ho nai na hi ba ga ba ho nai ni. Da mi hi ba ga ji ni da hi lo pan wa da twet la ba ya. Tu ro hi u ma thong u. Da ma hi u ma thong u. Dao zano di igaranda sa pi lo, di agaranda ba tha ba, pinya sa pi lo. Agaranda sa pi lo no pain karan ni ma, a i i u u o so de karan ni ma.ตีบักกูไม่ต้องงั้นล่ะเปียถ้าเจ้าฉี่ละだแม้บาวีบักไม่ต้องบาวีบักโดตีบักอืมไอ้บาวีบักตรงซินซ้านนี่ลงเนาะตีบักจริงจีนาจริงไม่ดูตูมันไม่ทีบลูโลอุซินโนกามาดะรุบอกไม่ต้องเปียไอ้เอาตียาวิบัตตูญีไล่ล้วยอ๋ออธิกรณีตรุอัถมาตียาวิบัตตีบักจริงจีดาตูญีไล่ล้วยตุล่ะเปียตรงเนี่ยဆိုตูญีเด้ถ้าสมมุติจริงกามาดาริกามาดาริยอกามาดะเรตะมัดเด้บาเรโดกามาดะเรตะมัดติงกิริยาบาวีโจโดအဓိကရဏသာရဏဝိဝိဇူသင်္ကိတိရပါတော့အဓိကရဏသာရဏဝိဇူတိထောက်ကြီးလေးဗျာနာမည်ပြပြလေခါလေးကြီးအဓိကရဏပါတယ်ဆိုသင်္ကိတိရဘာဝိဇူတော့အဓိကရဏသာရဏဆိုတာတမတ်ဝိဇူလားဒရိတ်ဝိဇူလားကိတ်ဝိဇူလားကိတ်ဝိဇူဟောသင်္ကိတိရကိတ်ဝိဇူတွေ့လားမဟာသင်္ကိတိဘာဝိဇူတော့တမတ်ဝိဇူနှစ်ပုံကြီးချင်းမှာတော့တမတ်ဘို့ဗျာဟုတ်လားဗျာမဟာတဘုတ်သင်္ကိတိတဘုတ်တွေ့လားဗျာအဲမဟာသင်္ကိတိဘာဝိဇူတော့တမတ်ဝိဇူတမဝိဇူတွေ့လားဗျာဟုတ်မဟာဟူရုပ်တွေ့မဟန္တသင်္ကိတိဟူလိုလည်းယမဟန္တဟူမဟာပြုငွေမဟန္တလေးဗျာဟုတ်မဟာဟူရုပ်တွေ့မဟန္တသင်္ကိတိဟူလိုလည်းမဟန္တဟူမဟာပြုငွေမဟန္တမြတ်တော်ကြားဘူးလားဟုတ်ပါရဲ့မဟာမုံးလေးဗျာမဟန္တငွေဘာဘာရောမဟန္တမဟန္တမဟာမဟန္တဆိုတော့မဟန္တဘာလို့မနောမဟာပြုငွေဘာရောမဟာမဟာတော့ဘုရားမြတ်မဟာအန္တမဟာတအန္တပစ္စည်းမဟာတအန္တပစ္စည်းအဲမဟာဘာပစ္စည်းတော့မဟာတအန္တပစ္စည်းဟိုတော့ပစ္စည်းကိုမဖြစ်နေတာတွေ့လားဗျာအကျိုးအရာအပစ္စည်းတဲ့ချက်ချင်းခံရမယ်အဲ့ဒါအန္တပစ္စည်းဝိညာဉ်မဟာတမူလို့တို့ပါတော်စီကံမှာဓာတ်ပစ္စည်းခွတာပါလေဗျာဟာကြီးကြည့်ပြီးတော့အာလို့တော့ဖွင့်ရင်လွယ်ပြီပေါ့အဲမဟာအဲ့ရေးချအောင်ကရေးလိုက်အန္တပစ္စည်းအပစ္စည်းမဟုတ်ဘူးဘာကြောင့်တော့ဝိညာဉ်မဟာတမူလို့ဓာတ်ပစ္စည်းတော့မွေးမှရှိတာတွေ့လားဗျာ။ဟုတ်။ဒါအဋ္ဌိရပါလား။ဟုတ်။အဲအဋ္ဌိရရင်အဲပုံစံကြည့်ပြီးပြောမယ်ဗျာ။ပစ္စကံကြည့်ပြီးတော့ဘာသမတ်ပထမဆုံးဘာပုတ်လုံးရင်ပြောပစ္စကံသမတ်ပုတ်ပစ္စကံဘာပုတ်တော့သမတ်ပုတ်ဘာသမတ်ပုတ်တော့အရိယဘောသမတ်ပုတ်ဘာအမြိတ်ဘောသမတ်ပုတ်တော့စတိစတိဘောသမတ်ပုတ်စတိလို့ဘာကြီးပြောတာတော့တာဝိဘောတော်ပြီပဲနော်တော်ပြီပဲကွာကွာတော်ပြီပဲကဘာမှမပါတော့ဆိုရင်ကိုဗမာလူပြောကြည့်တော့လားဗျာမျက်စိရဲ့ရှိတဲ့တွေ့လားဗျာရဲ့ဆိုတော့ဤပေါ့ဗျာအဲ့လိုကြည့်ပြောတာလေးဗျာသင်္ကိတိဘာပုတ်တော့ကိဝိဇောကိဏံပုတ်ဘာပုတ်တော့ကိဏံပုတ်အော်ပုံကူတမ်းမကွဲတာတွေ့လားဗျာကိဏံပုတ်ကလည်းကိဝိဇောဆိုတာလေးဗျာကိဝိဇောကတုသာရဏကာမသာရဏအဓိကရဏသာဓာရီဆိုရတာလက်သင်္ကိတိဘာပုတ်တော့ကိဏံပုတ်ဘာကိဏံပုတ်တော့အဓိကရဏသာရဏတွေ့လားဗျာအဓိကရဏသာရဏကိဏ္ဏဘုတ်တွေ့လားဗျာအဓိကရဏသာရဏဝဆနထပြုရတဲ့ကိဏ္ဏဘုတ်ဟောမဟာသင်္ကိတိဘာဘုတ်တော့ဘာလို့တမဘုတ်လို့ပြောတာတော့ဒီအဲ့လိုပြောအဲ့လိုမြင်မှဆိုတော့မှလေးဗျာအဲမြတ်တယ်မြတ်တယ်လို့ပြောတာလားဂုံးလားဂုံးအမြတ်တော်ယောက်ျားရုပ်တော်ယောက်ျားနဲ့ရှေ့ပုတ်တယ်ဂုံးလေးဗျာဟုတ်ဂုံးဆိုရင်ဂုံးတော်တော်ဟူဘုရားတို့မှာတွေ့လားဒါမဟာတိသင်္ကိတိတွေ့လားဗျာမဟာတိတိသက်ချီသင်္ကိတိတိသက်ချီသူကြောင့်သင်္ကိတိလို့ရေးလို့မရဘူးလေတီပစ္စည်းမရှိတာဘာပစ္စည်းပဲရှိတော့တော့ပေါ့လားဘောကျတော့အဋ္ဌိလိမ္မာန်သိအောင်လို့မဟန္တမှာရှိတဲ့အဲ့ကောင်ကိုအဲ့တပြုပြီးတော့ဤသက်ထားတာဗျာတွေ့လားဗျာအဲ့ကောင်မဟန္တပဲမဟာတိမဟုတ်ဘင်ကမဟန္တဤအဲ့တော့မဟန္တီလို့ဆိုလိုက်ရမဟန္တီဆိုပုံချင်တာပေါ့မဟာဒီဆိုဦးဇင်းတို့မဟာဒါလာမှမသူပြတ်သွားတယ်။မဟန္တီမဟာဒီရတယ်ဗျ။မရဘူးလား။ဟုတ်။ဒါဖြင့်မဟာသင်္ကိတိဘာပုတ်တော့မမန်တော့ဘာသမတ်တော့
ဘာလို့ကမန္တရီလို့ပြောတာရောဝိပတုလို့တို့တုံနေတိကရဏီပါလဲဆိုတုံနေကတူနေလို့လည်းတွေ့လားဗျာဟုတ်ဘာလို့တုံကမန္တရီလို့ပြောတာရောဝိပတုလို့ဘောပေါ်လားဗျာဘာဝိပတ်ချင်းတူတာရောဝိပတ်ချင်းတူတာဘယ်မှာလို့ဒီဝိပတ်ကခြေနေတာပုံစံပြောသေတာတို့လောဘံတိတိဦးဇင်းတို့သင်တဲ့တော့ဘာသုံးချောင်တွေ့လားဗျာဟုတ်ဒီနေ့တော့ပဲတော်မယ်အဲဝူဂျုံနဲ့အီဝါနဲ့ပြောပြောလောက်တော့မှာအဲ့တို့ကစောက်လို့အစကြည့်တယ်လို့အစပြန်လို့ပြရတယ်ဆိုဆောင်လေးတော့ယူခဲ့ပါတော့လူဝဆုပ်ပြပါမနော်ဆောင်လေးယူလာတော့မပြင်းနဲ့ပေါ့ဒီလိုလေယူလာတာပဲကြည့်ဖြစ်တဲ့ခါလေးကြည့်အစုံကြည့်တတ်တော့မှာ